ထိုင်းတောင်ပိုင်းစွန်ခလာခရိုင်ဟဲ့ရိုင်မြို့နယ်ကတောတွင်းတနေရာမှာရိုဟင်ဂျာ73ယောက်ကိုတာဝန်ရှိသူတွေဖမ်းဆီးရမိခဲ့ပါတယ်။ဒီသတင်းကိုဒေါက်ခင်ယူပါတင်ဆက်ထားတာပါရှင်။မလေးရှားနယ်စပ်တရှာရိုဟင်ဂျာအလောင်းတွေအများများတူဖို့ရရှိခဲ့ပြီးတဲ့နောက်ပိုင်းတာဝန်ရှိတဲ့သူတွေကစုံစမ်းရှောက်ဖွေရေးတွေဇက်တိုက်ဆောင်ရွက်လာရမှာမေလ9ရက်နေ့ကဟဲ့ရိုင်မြို့နယ်ထိုင်းခေါက်ကျောက်အမည်ရှိတဲ့တောအုပ်ထဲမှာမျက်စိလဲလမ်းမနေတဲ့ရိုဟင်ဂျာ73ယောက်ကိုဖမ်းဆီးရမိတယ်လို့တုံတန်းဆောင်ရဲစခန်းတာဝန်ကျရဲဝန်တန်းကသတင်းတောက်တွေကိုပြောပါရယ်ရဲတပ်ဖွဲ့ရဲ့စစ်ဆေးမင်းမြန်းချက်တွေအရာသူတို့တွေဟာအခြားရိုဟင်ဂျာအယောက်30နဲ့အတူမြန်မာပြည်ဘက်ကနေလေစီပြီးထိုင်းနိုင်ငံစတုံးလေစိတ်ကနေကမ်ဘောတက်ခဲ့တယ်လို့ဆိုပါရယ်အဲ့တောအုပ်ထဲမှာမလေးရှားနိုင်ငံကိုသွားဖို့စောင့်စားနေတာ73ရက်ရှိပြီးခေါ်လာတဲ့ပွဲစားကပြစ်ထားပြီးသူတို့နဲ့အတူပါလာတဲ့လူ18ယောက်လည်းတောထဲမှာပျောက်ဆုံးနေတယ်လို့ပြောပါရယ်တခြားပွဲစားအဆက်အသွယ်တစ်ခုရပေမဲ့နှစ်နှစ်အထိလာစားမရပဲအလုပ်လုပ်ပေးရမယ်လို့ပြောကြောင်းထွက်ဆိုပါရယ်သူတို့ထဲမှာ18နှစ်အောက်လူငယ်တွေလည်းပါတဲ့အတွက်စုံခလာခိုင်လူငယ်ပြည်ပြင်ထိန်းသိမ်းရေးစခန်းကိုပို့ဆောင်ဖို့အဆက်အသွယ်ညှိနှိုင်းနေတယ်လို့ရဲဝန်တန်းရဲ့အပြောကိုကိုကားပြီးထိုင်းသတင်းဌာနမှဖော်ပြပါရယ်အဲ့ဒီနေမှာပဲအမတ်43နဲ့ဂျာဆောင်တက်ကတပ်ဖွဲ့ဝင်တွေဟာဟဲ့ရိုင်မြို့နယ်ချလွန်ကျွေးရအုပ်စုတွေကမွတ်စလင်တင်ကျန်းဟောင်းမှာလူသေမြုပ်နှံထားဟန်ရှိတဲ့ကျင်းပေါင်း30ကိုထပ်မံတွေ့ရှိတယ်လို့အမတ်43တက်ရင်မူဘုံမူကြီးဘဝန်ခက်ကယောက်ကသတင်းစာရှင်းလင်းပွဲမှာပြောပါရယ်စစ်စစ်မင်းမြန်ချက်အရအဲ့ဒီတင်ကျန်းဟောင်းဟာလွန်ခဲ့တဲ့နှစ်ပေါင်း40ကလေးကအတုံးမပြူပဲထားတဲ့တင်ကျန်းဖြစ်ပြီးလွန်ခဲ့တဲ့တစ်နှစ်ကျော်ကတော့တရားမဝင်ဝင်ရောက်လာတဲ့ရိုဟင်ဂျာတွေကိုယာယီထိန်းသိမ်းထားတဲ့စခန်းကြီးတစ်ခုဖြစ်တယ်လို့မျက်မြင်သက်သေတွေကပြောပါရယ်လက်တော်ရိုဟင်ဂျာအလောင်းတွေတွေ့ရှိမှုနဲ့ပတ်သက်လို့ငကိုကလူ10ဦးကိုဆွဲချက်တင်ထားမှာမေလ9ရက်နေ့မှာတော့နောက်ထပ်10ဦးစုစုပေါင်း18ဦးကိုဆွဲချက်တင်ထားပါတယ်။အဲ့ဒီထဲကမှ6ဦးကိုဖမ်းဆီးရမိခဲ့ပြီးတချို့ကတော့တစ်ဖက်မလေးရှားနိုင်ငံတွေကိုထွက်ပြေးသွားတယ်လို့တရင်မှုကပြောပါတယ်။ဆွဲချက်တင်ခံထားတဲ့သူတွေထဲမှာလက်ထောက်ကျွေးရအုပ်ချုပ်ရေးမှူးလက်ထောက်မြို့နယ်မှူးမြို့နယ်ရဲတပ်ဖွဲ့နဲ့နေကြားဆောင်တပ်ဖွဲ့ဝင်တွေပါပါဝင်တယ်လို့ထိုင်းသတင်းတွေမှာဖော်ပြပါတယ်။ကျွန်မခင်ယူပါပါရှင်။